မြန်မာနိုင်ငံသူနိုင်ငံသားပေါင်းဝေးရနေတဲ့တွေ့ကကင်ဝေးပြီးကိုစိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမနေကြည်ပါရှင်။ဒီကနေ့ဩဂုတ်လ13ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့စီရေးပြင်းမဲ့တွေရဲ့80ရာခိုင်နှုန်းအထိအောင်မြင်စွာဖော်ဆောင်ထားနိုင်ပြီလို့ကာကွယ်ရေးဝန်ကြီးဌာနကူကဲမှုလက်အောက်မှာရှိတဲ့ MDYPDF ကအသိပေးထုတ်ပြန်လိုက်တဲ့သတင်းဖိနှိပ်ခံမြန်မာပြည်သူတွေနဲ့အတူတသွေးလေးတသားလေးရှိနေတယ်လို့ညီနောင်မဟာမိတ်သုံးဘွဲ့ကထုတ်ပြန်လိုက်တဲ့သတင်းအကြမ်းဖက်စစ်တပ်ကနန်းဆန်မြို့ကအရသာပြည်သူတွေကိုဘုံကျဲတိုက်ခိုက်ရာပြည်သူတအုပ်သေးဆုံးပြီးတော့အဆောက်အဦတွေပျက်စီးခဲ့တဲ့တဲ့ရင်ကံပလူမြို့နယ်အတွင်းကကျေးရွာ16ရွာကိုအကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးလို့ဒေသခံပြည်သူ4000ကျော်ထွက်ပြေးနေရတဲ့တဲ့ရင်ဟာခါထတ်တလန်ကြားကအကြမ်းဖက်စစ်တပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ရာအကြမ်းဖက်စစ်သား10ဦးသေပြီးလက်နက်တွေသိမ်းဆီးရမိခဲ့တဲ့တဲ့ရင်နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းစနပြလူတို့တပိတ်တရင်တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့စီရေးပြမျက်တည်းရဲ့80ရာခိုင်နှုန်းအထိအောင်မြင်စွာဖော်ဆောင်ထားနိုင်ပြီလို့ကာကွယ်ရေးဝန်ကြီးဌာနကူကဲမှုလက်အောက်မှာရှိတဲ့ MDYPDF ကအသိပေးထုတ်ပြန်လိုက်တဲ့တရင်မှာတုံညာနှစ်ခွန်စစ်စင်ရေးဒုတိယပိုင်းနဲ့ရှမ်းမန်းစစ်စင်ရေးတွေကိုဟန်ချက်ညီစွာနဲ့တိုက်ပွဲဝင်နေပြီးရီမန်းထားတဲ့စစ်ရေးပြည့်မှတ်တွေရဲ့80ရာခိုင်နှုန်းအထိပေါင်းမြောက်အောင်မြင်စွာဖော်ဆောင်ထားနိုင်ပြီလို့မြို့သားညီညွတ်ရေးဆိုရာကာကွယ်ဝင်ကြီးဌာနကိုကဲမှုလက်အောက်မှာရှိတဲ့ MDYPDF ကပြောပါတယ်MDYPDF ရဲ့မိဖက်တော်လှန်ရေးတပ်ဖွဲ့များတို့ကျေးဇူးတင်ဂုဏ်ပြုလွှာကိုဩဂုတ်လ12ရက်ရက်စွဲနဲ့ပေးပို့ခဲ့ရမှာအခုလိုထည့်သွင်းဖော်ပြခဲ့တာပါပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDYPDF အနေနဲ့စစ်ရေးတွေကိုအောင်မြင်စွာနဲ့ဖော်ဆောင်နိုင်ခြင်းကပူပေါင်းဆောင်ရွက်နေတဲ့မိဖက်တော်လှန်ရေးအဖွဲ့အစည်းများရဲ့အခန်းကဏ္ဍကအရေးပါတဲ့နေရာမှာပါဝင်နေဆိုပြီးတော့လည်းအတည်ပြုထားပါတယ်MDYPDF နဲ့ပူပေါင်းမဟာမိတ်တပ်ဖွဲ့တွေရဲ့ဟန်ချက်ညီညီပူပေါင်းထိုးစစ်ဆင်မှုတွေကြောင့်အကြမ်းဖက်စစ်ကောင်စီကအထိနာကြရှုံးမှုများရင်ဆိုင်ရတယ်ဆိုတာနဲ့လက်ရှိမှာမန္တလေးတိုင်းအတွင်းရှိမိုးကုံနဲ့စင်ကူးအပါအဝင်နယ်မြေများပြားကိုသိမ်းပိုက်ထိန်းချုပ်နိုင်ပြီလို့ဆိုပါတယ်MDYPDF အနေနဲ့မိဖက်တော်လန်အဖွဲ့များကိုလှိုက်လိုက်လဲလဲကျေးဇူးတင်တယ်ဆိုတာနဲ့ဆရာနာရှင်မြစ်ပြတ်ချေမုန်းနိုင်တဲ့အထိဆက်လက်လက်တွဲဆောင်ရွက်သွားဖို့အသင့်ရှိတယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်ကျောက်ဆယ်ခရိုင်တရင်၁ကျောက်ဆယ်ခရိုင်တရင်၂မြင်းချံခရိုင်တရင်၄မရာမျိုးမှန်တပ်ဖွဲ့ညာဦးခရိုင်တရင်၃ရွှေဘိုခရိုင်တရင်ခွန်ရွှေဘိုခရိုင်တရင်၈ရွှေဘိုခရိုင်တရင်၁၀ရွှေဘိုခရိုင်တရင်၁၄ရွှေဘိုခရိုင်တရင်၁၅ရွှေဘိုခရိုင်တရင်၁၆ရွှေဘိုခရိုင်တရင်၁၈ရွှေဘိုခရိုင်တရင်၂၃ရွှေဘိုခရိုင်တရင်၂၅ရွှေဘိုခရိုင်တရင်၂၆ရေစကြိုထောင်းညီနောင်တပ်ဖွဲ့ဝက်လက်ထောင်းညီတပ်ဖွဲ့စင်ကိုင်တော်လေးတပ်ဖွဲ့တလုံးဗီဒီယိုတပ်ဖွဲ့ National Liberation Army NA တပ်မှုနဲ့ MDYPDF တို့ကြားပူးပေါင်းစစ်ဆေးရေးဖော်ဆောင်နေကြတာပါဆက်လက်တင်ဆက်ပေးခြင်းတဲ့တွင်ကတော့အဖိနှိပ်ခံမြန်မာပြည်သူတွေနဲ့အတူတသွေးလေးတသားလေးရှိနေတယ်လို့ညီနောင်သုံးဘွယ်ထုတ်ပြန်လိုက်တဲ့တွင်မှာအဖိနှိပ်ခံမြန်မာပြည်သူလူထုတရက်လုံးလိုလားတဲ့နိုင်ငံရေးရည်မှန်းချက်တွေကိုအကောင့်ထဲပေါ်စီရေးအတွက်တသွေးလေးတသားလေးအတူရှိနေတယ်လို့ညီနောင်မဟာမိတ်သုံးဘွယ်ကဩဂုတ်လ12ရက်ရက်စွဲနဲ့ထပ်မံတည်ပြီးထုတ်ပြန်လိုက်ပါတယ်ကိုကန်တအောင်းနဲ့ရခိုင်အဖွဲ့အစည်းတွေအပါအဝင်ညီနောင်မဟာမိတ်သုံးဘွဲ့ရဲ့တတုံညာနှစ်ခွန်စစ်စေးနဲ့အတူရရှိလာတဲ့အောင်မြင်မှုတွေမျိုးသိန်းတိုက်ပွဲတွေအပေါ်ဂုံပြူလွာပေးပို့လာကြတဲ့အဖွဲ့အစည်းတွေလူပုတ်ကိုယ်တွေကိုလေးနက်စွာဂုံပြူအထူးကျေးဇူးတင်ရှိကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါအပြင်မိမိတို့စစ်စေးနဲ့အတူမိမိတို့အဖွဲ့အစည်းကိုထောက်ခံအားပေးကြတဲ့အဖိနှိပ်ခံမြန်မာပြည်သူလူထုတရက်လုံးကိုလည်းလေးနက်စွာဂုံပြူကျေးဇူးတင်ရှိတယ်လို့ညီနောင်မဟာမိတ်သုံးဘွဲ့ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်ညီနောင်မဟာမိတ်သုံးဘွဲ့ကစစ်စီရီမန်းချက်လက်ကြံတွေနဲ့ဖိနှိပ်ခံမြန်မာပြည်သူလူထုတရက်လုံးလိုလားတောင်းတာတဲ့နိုင်ငံရေးရီမန်းချက်တွေအကောင့်ထဲပေါ်စေရေးအတွက်တသွေးတဲ့တသားတဲ့ရှိနေကြောင်းကိုလည်းထပ်မံတည်ပြီးထုတ်ပြန်ချက်မှာဖော်ပြထားပါတယ်
အခုတင်ဆက်ပေးခြင်းတဲ့တွင်ကတော့ကျန်းဖက်စစ်တပ်ကနန်းစံမြို့ကရဲသားဖြူသူတွေကိုဘုံကျဲတိုက်ခိုက်ရာပြည်သူတအုပ်တည်ဆုံးပြီးတော့အစာအုပ်တွေပျက်စီးခဲ့တဲ့တွင်မှာအကျန်းဖက်စစ်တပ်ကနန်းစံမြို့ကရဲသားပြည်သူတွေကိုဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူတအုပ်တည်ဆုံးပြီးတော့တအုပ်ထံရရရှိကအစာအုပ်တွေပျက်စီးခဲ့တယ်လို့တောင်းတမတော် TNL ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်ပုံချဲတိုက်ခိုက်မှုကြောင့်နန်းစံမြို့မြို့လယ်ရက်ွက်ရှိ EPC ရုံးအတွင်သို့ကြားရောက်ပောက်ကွဲခဲ့ပြီးထိုရုံးဝင်ရှိအသက်30အရွယ်ဒေသခံတအူးတည်ဆုံသွားကတအူးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ TNL ကအတည်ပြုထားပါတယ်။နန်းစံမြို့ကိုဩဂုတ်လ12ရက်နေ့မနေ့ကည7:45မိနစ်ကနေ7:51မိနစ်ထိလေကြောင်းကနေဂျက်ဖိုက်တာနဲ့၃ချိန်ဘုံ၆လုံးကျဲချတိုက်ခိုက်ခဲ့ရာနန်းစံမြို့နယ်က EPC ရုံးတွေကြားရောက်ပောက်ကွဲခဲ့တာကြောင့် EPC ရုံးအတွင်ရှိ Transformer ဆက်တွေထိခိုက်ပျက်စီးသွားပြီးအဲ့ဒီရုံးတွေကပြည်သူတအုပ်တည်ဆုံကတအုပ်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါပြီး EPC ရုံးအနီးဝန်းကျင်ရှိမြို့မခိုင်းချုပ်အကြောင်းနဲ့ဒေသခံနေအဆောင်၅လုံးထိခိုက်ပျက်စီးသွားတယ်လို့ဆိုပါတယ်။အခုဆက်လက်တင်ဆက်ပေးခြင်းတဲ့တွင်ကတော့ကံပလူမြို့နယ်အတွင်းကကျေးရွာ16ရွာကိုအကျန်းဖက်စစ်တပ်ကမိရှို့ဖျက်ဆီးလို့ဒေသခံပြည်သူ4000ကျော်ထွက်ပြေးနေရတဲ့တွင်မှာစကိုင်းတိုင်းကံပလူမြို့နယ်အတွင်းကကျေးရွာ16ရွာကိုအကျန်းဖက်စစ်တပ်နဲ့ဝါတဝအိုးဆောင်တဲ့ပြူစောထီတွေကမိရှို့ဖျက်ဆီးနေတဲ့အတွက်ဒေသခံပြည်သူ4000ကျော်ထွက်ပြေးနေရတယ်လို့သိရပါတယ်။ကံပလူမြို့နယ်တောင်ပတ်ချမ်းရှိကျေးရွာ16ရွာကိုအကျန်းဖက်စစ်တပ်ရဲ့ခမာယာ361နဲ့ပြူစောထီခေါင်းဆောင်တင်ကန်းဝေဝါတဝအဖွဲ့မှအင်အား160ရိုးကဇူလိုင်လ26ရက်နေ့ကနေဩဂုတ်လ10ရက်နေ့ထိနှစ်ပတ်ကျော်ကြာစစ်ကြောင်းထိုးပြီးအင်ဂျီပေါင်း600ကျော်ကိုမိရှို့ဖျက်ဆီးခဲ့ပါတယ်။အကျန်းဖက်စစ်တပ်နဲ့ပြူစောထီးတွေပါဝင်တဲ့စစ်ကြောင်းကဇူလိုင်လ25ရက်နေ့ကနေစတင်ပြီးတော့မြောင်စင်းရွာ၊တရကောင်းရွာတွေကနေစပြီးတရက်ကို2ရွာနှုန်းနဲ့ရွာလုံးကျို့မိရှို့ဖျက်ဆီးခဲ့တာပါ။အကျန်းဖက်စစ်တပ်ရဲ့ခမာယာ361နဲ့ပြူစောထီးအဖွဲ့တွေကမင်းကုန်းရွာမှာအင်အား100ကျော်၊ဗိုလ်ရဲကုန်းရွာမှာအင်အား60ခန့်နဲ့ရွာမရွာမှာအင်အား138ဦးခန့်တက်ဆွဲထားတယ်လို့လည်းသိရပါတယ်။အကျန်းဖက်စစ်တပ်နဲ့ပြူစောထီတွေရဲ့မိရှုခံထားရတဲ့ကြေးရွာတွေအတွက်စေပေးရှောင်နေရတဲ့ပြည်သူတွေလည်းမိုးရင်းကာလနဲ့အညီဒုက္ခရောက်နေရဆိုတာနဲ့လက်ရှိချိန်မှာစေပေးရှောင်နေရတဲ့မိုးကာတွေအစားအသောက်တွေကျန်းမာရေးအတွက်စေဝါးတွေအရေးတကြီးလိုအပ်နေတယ်လို့စစ်ဆောင်တွေကပြောပါတယ်။စကိုင်းတိုင်းအတွင်းကတော်လိုင်းအင်အားကောင်းတဲ့ကြေးရွာတွေကိုအကျန်းဖက်စစ်တပ်ကလေချောင်းကနေပုံချဲတိုက်ခိုက်တာစစ်ကြောင်းထိုးပြီးမိရှို့ဖျက်ဆီးရာတွေပြုလုပ်နေပါတယ်။ဒီနေ့မှာတော့မိုးခေါင်နာနဲ့စစ်ကြောထုံးမှုတွေကြောင့်ပြည်သူတွေအနေနဲ့တောင်ရံမလုံနိုင်ပဲနဲ့အခက်အခဲမျိုးစုံကြုံတွေ့နေရတယ်ဆိုတာနဲ့လက်ရှိချိန်မှာစစ်ဆောင်ပြည်သူ4000ကျော်အတွက်အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်။ထမံတိဆက်ပေးခြင်းတဲ့တွင်ကတော့ဟာခါထန်တလန်ချာကအကျန်းဖက်တစကန်ကိုတိုက်ခိုက်သိမ့်ပိုက်ရာအကျန်းဖက်စစ်သား10ဦးသေပြီးလက်နက်တွေသိမ့်စီရမိရဲ့တွင်မှာချိပီနဲ့ဟာခါထန်တလန်ချာကကီဗန်ဆောင်တစကန်ကို CDS ဟာခါနဲ့ CNA ကပူပေါင်းတပ်တွေကတိုက်ခိုက်သိမ့်ပိုက်ခဲ့ရာအကျန်းဖက်တပ်သား10ဦးသေပြီးတော့လက်နက်ခဲယံတွေရရှိခဲ့တယ်လို့ CDS ဟာခါကဩဂုတ်လ12ရက်နေ့မနေ့ကသတင်းထုတ်ပြန်လိုက်ပါတယ်။အဲ့ဒီစကန်သိမ့်တိုက်ပွဲမှာအကျန်းဖက်စစ်တပ်က10ဦးသေပြီးတော့ဒဏ်ရာများပြားရရှိခဲ့တယ်ဆိုတာနဲ့60မမတလက် MA1 နှစ်လက် MA2 လေးလက် MA3 တလက် MA4 နှစ်လက် machine gun တလက်ကြီးပေါင်း25ခုမိုင်းနဲ့ခရံတွေတင်စီရမိခဲ့တယ်လို့ CDF ဟာခါရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီစစ်စင်လေးကို Operation Run အမည်နဲ့ CDF ဟာခါက CNA နဲ့ပူးပေါင်းတိုက်ပွဲဖော်ဆောင်ခဲ့ပြီးဖြစ်ပြီးအာဏာရှင်မြေပြတ်ချိန်မုံရေးနဲ့ Federal Democracy ပြောင်းစုပေါ်ပေါက်ရေးအတွက်တော်လိုင်းအင်အားစုတွေနဲ့ပူးပေါင်းပြီးဆက်လက်တိုက်ပွဲဝင်ဖော်ဆောင်သွားမယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချိန်မုံရေလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရမပီမြို့နယ်မှာအွန်လန်လူမီထောင်းသွင်းနေလူမှုတပိတ်ကအကြမ်းဖက်စစ်တပ်ရှာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပီသူတွေကအွန်လန်လူမီထောင်းသွင်းနေလူမှုတပိတ်ဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တပ်ရှာရှုံရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြခဲ့ကြတာပါ။
ရမပင်မြို့နယ်မှာအွန်လန်လွှင့်မီရွှေကြီးလူလူတပိတ်ကအကြမ်းဖက်စစ်တဲ့ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအွန်လန်လွှင့်မီရွှေကြီးလူလူတပိတ်ဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြခဲ့ကြတာပါ။ရမပင်မြို့နယ်မြောက်ချမ်းကြီးရွာများတပိတ်ကအကြမ်းဖက်စစ်တဲ့ကြာရှုံးရေးဖြစ်တဲ့ချီတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကြီးရွာများတပိတ်ဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ဆန္ဒပြတော်လန့်ပြည်သူတွေကနယ်မြေမငြိမ်သက်မှုတွေကြားရကပင်အကြမ်းဖက်စစ်တဲ့ကြာရှုံးရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေပါတယ်။ဒါကတော့ဩဂုတ်လ13ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။